မြန်မာနိုင်ငံအတွက်ဂုဏ်ယူရအောင်ဖန်ကလှုပ်ပေးလိုက်ပြီးပရိသတ်များလုံးမင်္ဂလာများခန်းဖိုင်နျူး channel ကနေပြန်လည်ကြိုလိုက်ပါရင်ချင်းလေးကြိုရှုပါမယ်အကြောင်းမြန်မာနိုင်ငံကတော့ဂုဏ်တက်ရအောင်မှာဖြစ်ပါတယ်ဖန်ဟာလာမယ့်ဇွန်လ28နေ့မှာကျင်းပမယ့် UFC 317မှာလက်ရှိ flyweight အဆင့်တက်မှာရပ်တည်နေတဲ့ Bridal Rival နဲ့ထိုးသက်သွားမှာဖြစ်ပြီးတော့ဒီပွဲကို main card အောက်ကနေထိုးသက်သွားမှာဖြစ်ပါတယ် UFC ဆိုတာလက်ရှိကမ္ဘာပေါ်မှာအဆင့်မြင့်ဆုံးတိုက်ခိုက်ရေးဖွဲ့စည်းတစ်ခုဖြစ်ပါတယ်ဒီလိုဖွဲ့စည်းရဲ့ main card ခေါင်းစဉ်အောက်မှာထိုးသက်ရတဲ့အာရှသားဆိုတာခက်ရှားရှားဖြစ်ပါတယ်ပြောမယ်ဆိုရင်အာဆီယံနိုင်ငံတွေကနိုင်ငံသားတွေတဲမိန်ကတ်ကောင်းစဉ်အောက်မှာထိုးတက်ရမှာကဗန်ကပထမဆုံးဖြစ်ပါတယ်။မိန်ကတ်ဆိုတာကတော်ရုံဖိုက်တာတွေဝင်ထိုးလို့ရတဲ့နေရာမျိုးမဟုတ်ပါဘူး။မိန်ကတ်ကောင်းစဉ်အောက်မှာပွဲက9ပွဲ6ပွဲလောက်သာရှိပြီးတော့ခေါင်းပွဲနဲ့ဒုကောင်ပွဲတွေကတကယ့်ကိုဒိတ်ဒိတ်ကျဲဖိုက်တာတွေရဲ့ပွဲတွေဖြစ်ပါတယ်။အခုလည်းဒီတစ်ခေါက် UFC 317မှာခေါင်းပွဲကတိုဘရီယာနဲ့အိုလီဗီယာတို့ရဲ့ lightweight champion ခပတ်လူပွဲဖြစ်ပြီးဒုကောင်တွဲဆိုင်ကပန်တိုဂျာရဲ့ flyweight champion ကာကွယ်ပွဲဖြစ်ပါတယ်။ဗန်ကပန်တိုဂျာပွဲမတိုင်ခင်မှာထိုးတက်ရမှာဖြစ်တာကြောင့်ဘယ်လောက်ထိအရေးပေးခြင်းခံရလဲဆိုတာကိုမြင်နိုင်မှာဖြစ်ပါတယ်။ကျွန်တော်တို့က UFC ဘက်က Bridal Rival ကို ranking 6က Mannequin နဲ့ပွဲတည်ပေးထားခဲ့တာဖြစ်ပါတယ်။ဒါပေမဲ့ Mannequin ကဒဏ်ရာပဒနာရရှိလာခဲ့တာကြောင့် Van က short notice နဲ့ဝင်ထိုးသွားရမှာဖြစ်ပါတယ်။ Van ဒီပွဲအတွက်ချုပ်ကွက်ပိုင်းကိုလေ့ကျင့်နေအောင်သာမကပဲအခုဆိုရင် Middleweight တန်းရဲ့ထိပ်တန်း fighter တူဖြစ်တဲ့Adan Sanya နဲ့တော့မှပူးတွဲလေ့ကျင့်မှုတွေပြုလုပ်နေတယ်လို့သိရပါတယ်။ဒါက Van အနေနဲ့ Rival နဲ့ပွဲကိုဘယ်လောက်ထိအလေးထားသလဲဆိုတာကိုပြသရလဲရောက်ပါတယ်။ Rival လိုမျိုးအဆင့်မြင့်ပြိုင်ပွဲမျိုးနဲ့ရေမဆိုင်ရာသေးခင်မှာဒီလိုမျိုးအဆင့်မြင့် fighter တူဖြစ်တဲ့Adan Sanya နဲ့လေ့ကျင့်ခွင့်ရတာဟာ Van အတွက်အဖို့မဖြတ်နိုင်တဲ့အကျိုးများစေတဲ့ကိစ္စပါ။အဒန်ဆန်ညာကလေ့ကျင့်ရေးတွေကိုပြင်းထန်စွာပြုလုပ်တတ်သူဖြစ်တာကြောင့်သူနဲ့တွဲဖက်လေ့ကျင့်ခွင့်ရရှိတာကဘန်ကိုကာဒီယိုပိုင်းအတွက်အတော်လေးအထောက်အကူပြုနိုင်ပြီးပွဲချီပြေးတက်လုံကြမသွားအောင်လို့ထိန်းထားပေးနိုင်မှာဖြစ်ပါတယ်။ဘန်ဒီပွဲကိုဘရူနိုဆေဗာနဲ့ထိုဘီ3မှတ်အကြာမှာထိုးတက်ရမှာဖြစ်တာကြောင့်ဘန်အတွက်လက်ကူတဲ့ပွဲဖြစ်လာမှာမဟုတ်ဘူးလို့ဝေဖန်သုံးသပ်နေကြပါတယ်။ဘန်တယောက်ရလက်ကောင်းတွေရရှိပါစေလို့ဆုတောင်းပေးလိုက်ရပါတယ်။